ကိုလက်တလောဖြစ်ခဲ့တဲ့နော်14နှစ်ထိုင်းကြောင်းတော်တရားနော်ကြောင်းတကြောင်လို့တနန်းနဲ့လိုက်ပြစ်တက်တနန်းစင်းနဲ့လိုက်ပြစ်တက်တယ်နော်အဲ့ဒါလေကောင်လေးကဘူလီနောက်ပြောင်တာအရင်ခံရတယ်နော်တီးခံနိုင်တော့ပြောချင်တာတစ်ခါတစ်ခါတည်းခံရတယ်ဟုတ်သူခံရတယ်လည်းဘယ်လောက်များမလဲပြီးတော့သူ့ရဲ့အဖေမေနဲ့လည်းသူမနေရဘူးပြီးတော့သူ့ရဲ့ဖေမေတွေကလည်းအခု chat လေး messenger မှာလေစာရေးတာ तू ကသူ့အမေပြောတာပေါ့နော် तू ကြောင်ပြောင်းဖို့နော်ကြောင်ပြောင်းရှင်တာအမေလွတ်မြောက်ပဲဝေးနေရှင်တယ်လို့ပြောသူ့အမေကနေပါလို့ပြောင်းရှင်တာလေတငယ်ချင်းတွေဘူလင်းရတယ်ဘူလင်းပေါ်တဲ့ဒါစီအလေးနဲ့မထောင်ပြီးတော့နေကောင်လေးကပြောတနေ့နဲ့ပြစ်တိုင်းမလို့တဲ့ကြောင်သားလေးရောနော်အိမ်ပါပြစ်တိုင်းမယ်နော်မင်းဆိုတာလေတကယ်ကပြစ်တိုင်းမှာပေါ့အဲ့လိုမျိုးသူ့အမေကပြောသူ့မေပြပြစ်သက်ရှင်လားပြစ်သက်ရှင်နေအိမ်မှာတနက်ရှိလေယူပြီးပြစ်သက်လေအဲ့လိုမျိုးသူ့အမေကအကေကီယူမဆိုင်လေလိုမျိုးလေ messenger မှာလေစမ messenger screen စမမြင်လိုက်တယ်အဲ့ post တင်ထားတယ်လေတကယ်တော့လေအရန်ကမှလေရင်ထဲချိတော့သူ့အမေကဂီးမဆိုင်တဲ့ပြင်းလေခလဲရောလေလူကစိတ်တုံနေတဲ့လူတရားရောလေစိတ်တုံနေတဲ့လူအကူညီလိုတဲ့လူဒီလိုစကားပြောရင်တော့သူကတော့ပွားမှလေပြီးတော့ခလေးရလည်းဒီခံရတာများရတယ်ပြီးတော့ဆရာဆမတွေလည်းအလေးနဲ့မထားဘူးเนาะကူညီမဲ့လူမရှိဘူးလို့ထင်တယ်เนาะခလေးကအကူညီဟောခံစားကြည့်လေကိုအကူညီတောင်းတဲ့ချက်ပြီးတော့မပေးဘူးပြီးတော့ sometimes ဆိုတာထပ်ပြီးတော့ဖိလိုက်သေးတယ်စကားတွေနဲ့เนาะဖိလိုက်တယ်စမပြောသလိုမှပြောတဲ့လူနဲ့အပြောခံရတယ်လို့အပြောခံရတယ်လို့ပိုတိတယ်ပိုခံစားနိုင်တယ်ဒီဗီဒီယိုကလေဘဒုမှလည်းဘဒုပြက်လဲဆိုစမလည်းဝေခွဲမနိုင်ဘူးကွာဒီလိုမျိုးပြက်တာလဲတာမယ်လို့ဆိုအဲ့လိုမပြက်ဘူးအခုကတအားဆိုးရွားတာပြီးတော့ तू ကနော်ခလေးဆိုတာတီးတဲ့တိုင်ပဲညင်ကြမှုမရှိဘူးအတိတရားလည်းမရှိဘူးစာနာမှုဂယုဏလည်းမရှိဘူးဒီလိုမျိုးခံရတဲ့လူတော့ပိုဆိုးပါခလေးကနော်စမတော်အသက်ဒီဆက်ကြတဲ့ပြီးမှလူကြီးဖြစ်မှအတိတရားတွေနည်းနည်းတိုးတက်လာတာငယ်တော့ဆိုစမကိုလာမင်းနေပါလို့ကလည်း I don't know ငါမသိဘူးငါလည်းမသိဘူးအဲ့ဒါဆိုငယ်တော့လည်းကြီးတဲ့ဟာကလောကွာတယ်နော်ကြီးလာလေအတိတရားတွေဝင်လာတယ်ပြီးတော့အသက်ရွယ်ကိုတင်ပေးတယ်ပတ်ဝန်းကျင်နဲ့ကိုတွေးကြုံလာတဲ့လူတွေမှတ်သမျှကိုတင်ပေးတယ်ကိုနေတတ်အောင်ဆိုငယ်တော့နဲ့တော့မပြောနဲ့ငယ်တော့ဆိုအတိတရားမရှိဘူးဘူးလဲဆမလည်းအတိတရားမရှိဘူးပြီးတော့နော်စာနာမှုကျင်နာမှုရှိဘူးဒါပေမဲ့ဆမကငယ်တော့စာနာမှုကျင်နာမှုတော့ရှိတယ်အတိတရားရှိတော့မရှိလားဆမပြောမတတ်အောင်အဲ့လိုမျိုးမလား14နှစ်ဆိုတာညှို့လင်းကြတော့မထားတဲ့သူအရင်သိမလားလို့ယဉ်ကြက်မလားတော့ခလေးဆိုခလေးပဲဆိုတော့ခလေးတောင်မှ तू ကsafety လုံခြုံမှုရှိဘူးเนาะသူ့ဖိသေးတယ်เนาะသူကငကိုကစိုးနေပါလေဆိုတော့စိတ်ရဖိတော့ခလေးကခံစားမနိုင်တော့ခလေးကတနန်းနဲ့လိုက်ပြစ်တတ်တာပဲဆိုတော့အဲ့လိုမျိုး14နှစ်အခုလူတွေလည်းကျောင်းမှာဆရာဆမ၄-၅ယောက်လည်းတည်သွားတယ်ကျောင်းသားတွေလည်းတနန်းနဲ့ပြစ်ခတ်ထိတယ်14နှစ်ကောက်နေလည်းတည်သွားတယ်ဆိုဒီလိုမျိုး